Hey ka ya lo mai mingla ba keyword course blog ga ni pyae le ju so ba de ni k piu pyae be mai a jaw ya ga do Google Calendar a jaw mae phit ba de Google Calendar နဲ့ပတ်သက်ပြီးတော့ key အပိုင်းလေးပိုင်းကိုပြောပြထားပေးပါရစေ။ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ Google Calendar ရဲ့၄ဘိုင်းမြောက်ဖြစ်တဲ့ Calendar တွေကိုဘယ်လိုမျိုးပေါင်းပြီးတော့အသုံးပြုလို့ရမလဲ။ Google Calendar ထဲမှာနောက်ထပ် Calendar အသစ်တွေကိုဘယ်လိုမျိုး create အသစ်တွေကိုထပ်ထည့်လို့ရမလဲ။ကိုက Calendar တစ်ခုတည်းပို့ပြီးတော့အသုံးပြုရတဲ့ဆိုရင်အဲ့ဒီ Calendar တွေကို duplicate နဲ့ကြည့်လို့ရအောင်ဘယ်လိုမျိုးလှောက်ဆောင်လို့ရလဲစတဲ့နည်းစနစ်တွေကို key ကဒီနေ့ပြောပြသွားပေးမှာဖြစ်ပါတယ်။အဲ့တော့ဒီ video လေးကိုကြည့်နေတဲ့အတို့လိုက်ကြည့်ဖို့အတွက်ဖိတ်ခေါ်ပါရစေ။ channel လေးကို like and subscribe လောက်ပါသေးတဲ့သူတွေရှိရယ်ဆိုရင်လိုက် and subscribe လုပ်ပေးကြပါဦးနော်မိတို့က Gmail account နဲ့တစ်ခွထမကပို့ရှိနေတဲ့အချိန်မှာ calendar ရဲ့နှစ်ခုသုံးခုတွေဖြစ်နေတတ်ပါရင်ဆိုလိုတာကကိုရိုမာက personal သုံးတဲ့ Gmail account ကနေ personal calendar တစ်ခုရှိမယ်နောက်ပြီးတော့ကိုရိုအလုံအတွက်သုံးတဲ့ Gmail account ကနေအလုံအတွက် calendar တစ်ခုရှိမယ် personal calendar ကိုကိုရိုရဲ့သင်တန်းကဆရာကသင်တန်းချိန် meeting ကို invite လုပ်လိုက်မယ်အဲ့လိုပဲအလုံကအလုပ်ပေါ်ကြိုင်ဘက်ကလည်းလုံးနဲ့ဆိုင်တဲ့ meeting တွေအတွက်ကိုရိုရဲ့ဒီအလုံနဲ့ဆိုင်တဲ့ ကလန်နာရီကိုအီးမေးလ်ပို့လိုက်မယ်။အခကြေးကလင်နာနှစ်ခုမှာကတစ်ခုမှာကအပွိုင်းမန့်ကအာဒါသင်တန်းကပို့လိုက်တာတစ်ခုကကျတော့အလုပ်ကပို့လိုက်တာပေါ့။အဲ့တော့ကလင်နာတစ်ခုချင်းစီကိုគេတော့ဖြင့်ကြည့်နေရပါဘူးနော်။ကလင်နာတစ်ခုချင်းစီကိုဖြင့်ကြည့်မှဒီရမိုင်းနာတွေကគេရရမယ်ဒီအပွိုင်းမန့်တွေမြင်ရမယ်။ဆိုတော့အဲ့ဒါគេတို့အဆင်မပြေပါဘူး။အဲ့တော့គេတို့ကဒီကလင်နာနှစ်ခုစလုံးကိုပေါင်းပြီးတော့ကလင်နာတစ်ခုတည်းအဖြစ်သုံးပါမယ်။အဲ့ဒါမှគេတို့အတွက်ဒါနိုတီတက်တဲ့အချိန်ကျရင်လေ นูโลโลโนดิเรียဝင်လာပါတော့เนาะနေမစွေပိတ်ထားတဲ့ကလင်နာရဲ့နူဒီယာကီရိုကြီးရအောင်မဟုတ်ဘူးလीเนาะအဲ့တော့အိုက်ကလင်နာနှစ်ခုကိုကီရိုဘယ်လိုပေါင်းပြီးတော့သုံးမလဲနှစ်ခုထပ်ပိုတဲ့ကလင်နာလဲပေါင်းလို့ရပါတယ်เนาะအဲ့တော့ကီရိုမှာရှိရဲ့ကလင်နာတွေကိုပေါင်းပြီးတော့ကလင်နာတစ်ခုတွေအဖြစ်အာဒါကီရိုရှိကိုဒီနူဒီတွေရောက်အောင်ဘယ်လိုမျိုးစမတ်စစပေါင်းပြီးတော့သုံးမလဲဆိုတာကိုအခုပြောပြပါမယ် အဲ er <well> kind of ့တော့ K ကအခု K ရော Consultant ဆိုရယ် Calendar ကို main ထားပါမယ်။ပြီးတော့ channel calendar တွေကို K ကလာပေါင်းထည့်မယ်ပေါ့နော်။အဲ့တော့ K ကအခုဒီ calendar ကိုဒီ K ဆိုရယ်နောက်ထပ် calendar ပေါ့နော်။အဲ့ calendar ကို K ကအဲ့ကအချက်လက်တွေကို K ရော Consultant ဆိုရယ် calendar ရှို့တွဲပြီးတော့ထည့်မယ်။အဲ့တော့ကိုကဒီ calendar တော့ပေါင်းမှာဖြစ်တဲ့အတွက်ဒီ other calendar နေရာမှာဒီအပေါင်းလက္ခဏာကြီးကိုနှိပ်ပါ။ပြီးရင် K ရောဒီ impop ဆိုရယ်ဟာနှိပ်ပါ။ပြီးတော့ K ရော နဲ့ရောက်ပါပြီ xport ပေါ့เนาะအဲ့မှာကြာမှာသူကဒီ export နေတော့မှာသူကဒီတဲမှာ file ကူးလိုက်နေမှာပေါ့เนาะအဲ့လိုကူးလိုက်တဲ့ file ကိုမှာကေရုကခုနကအ main ထားထားတဲ့ဒီ carrier consonant ဆိုရဲဒီ color 나 ई ပေါ့เนาะဒီ color 나 ई မှာသွားထည့်มาပါအဲ့တော့ထည့်ဖို့အတွက်ကေရုကဒီ plus ခလေးကိုနှိပ်လိုက်ပါ့မဲ့နှိပ်ပြီးရင်သူ့ကိုလေဒီ import panel နှိပ်ပါနှိပ်ပြီးတော့နေကေရုကဒီ slab file ဆိုတဲ့နေရာမှာ file ရွေးရမှာပေါ့เนาะအဲ့တော့ခုနက download တဲ့ဟာဒီ download file တွေဝင်သွားมาပါ အဲ့ဒါမမကီရိုကအခု992ဆိုတဲ့ဟာကိုကီရိုရွှေ့လိုက်မယ်ပြီးတော့ကီရိုအပ်လုဒ်ယူလိုက်မယ်ဗောနော်အဲ့တော့ပြီးတော့ဒီကလင်နာကိုယူမယ်အပ်လုဒ်ယူလိုက်ပါမယ် being geru at ma import ဆိုတဲ့ဟောင်နှိပ်ပါမယ်။အဲ့တော့သူကနောက်ထပ် event တစ်ခုစီဝင်သွားမယ်လို့ပြောပါဗျ။ပြီးတော့ယင်နောက်ထပ် geru di buddy နဲ့ဆိုင်တဲ့ဟာမျိုးရှိလာပါတော့။ရေဆွေဝင်သွားမယ် import နှိပ်လိုက်ပါမယ်။အဲ့တော့ဒီ key ဆိုရဲ calendar ထဲမှာ geru event တစ်ခုဖန်တီးကြရဲ online class ဆိုရဲဟာပါเนาะ။အဲ့တော့ key your consultant မှာကြတော့အဲ့ online class ဆိုရဲ event ကို geru ကမဖန်တီးထားဘူး။ဒါနဲ့အခုဒီ key your consultant ဆိုရဲ calendarogue ကိုတွွားပြီးတော့ဒါသူ့ရဲ့ calendarogue ကိုတွွားကြည့်တဲ့အခါမှာ online class တွေဟာဝင်နေပြီပေါ့အဲ့ဒါဆိုရင်သူ့ရဲ့အာဖန်တီးထားတဲ့ဟာကအခုเกโร่ရဲ့ဒီ calendar တွေကိုဝင်လာနေတာနော် okay နောက်ထပ် give you ပြပေးတင်တဲ့အကြောင်းအရာကတော့မူရင်းရှိနေတဲ့ Google Calendar ကြီးကနေပြီးတော့គេတို့က calendar အခွဲလေးတွေထပ်ပြီးတော့အစ်စ်တွေဖန်တီးတာပါဥပမာគេတို့ကအခုគេတို့လက်ရှိသုံးနေတဲ့ calendar တစ်ခုရှိရယ်အဲ့ calendar ထဲမှာគេတို့က business အတွက်လိုင်းသီးသက်ကြည့်လို့ရမယ်ဟာနောက်ပြီးတော့အဲ့ကိုယ့်ရဲ့တိနန်းပေါ့ personal နဲ့ပတ်သက်တဲ့ဟာကိုသက်သက်ကြည့်လို့ရမယ်ဟာစသဖြင့်គេတို့နောက်ထပ် fab business second business အတွက်စသဖြင့်គេတို့ကအဲ့လိုအခွဲလေးတွေအများကြီး calendar အစ်စ်တွေထပ်ပြီးတော့ဖန်တီးလို့ရပါတယ်គេတို့ကဒီ calendar ကိုကြည့်လိုက်တာနဲ့ အော်ဒီ event က business အတွက်လား personal အတွက်လားစသဖြင့်ကြီးတော့ထပ်ပြီးခွဲပြီးတော့အစ်စ်ဖန်ပြီးထားတယ် calendar app ကိုကြီးတော့ကြည့်လို့ရမှာဖြစ်ပါတယ်အဲ့ဒီနီးစနစ်ကလေးကိုကြီးအခုပြောပြပေးသွားမှာဖြစ်ပါတယ်ကိုယ့်ရဲ့ calendar တစ်ခုထဲမှာ calendar တွေအများကြီးဖန်တီးဖို့ဆိုရင်ကြီးတော့ဒီ other calendar ဆိုတဲ့မျိုးကိုသွားမှာပါပဲအဲ့ plus <laughs> ကလေးကိုနှိပ်ပြီးတော့ကြီးတော့က create new calendar ဆိုတဲ့ဟာကိုနှိပ်ရမှာပါပြီးသွားပြီဆိုရင်တော့ကြီးတော့ဒီမှာ business calendar ပဲထားပါတော့เนาะ business calendar ဆိုပြီးတော့ကြီးတော့ရိုက်ပါမယ် business calendar ဆိုပြီးရိုက်လိုက်မယ်ပြီးတော့ไอ้ business calendar က behave business အဲ့တွယ်လေးပေါ့เนาะကို့မှာ business ဒီတခုထပ်မကရှိရစီเนาะကြီးတို့อ่ะไอ้မှာ business နံเบอร์တွေရိုက်ပေါ့เนาะပြီး वाय ဆိုရင် டை သတ်မှတ်ပြီး वाय create calendar ပေါ့အဲ့တော့ไอ้မှာဆိုရင်ကြီးတို့อ่ะဒီ business calendar ဆိုပြီးတော့ထပ်ပြီးတော့ဒီမှာဝင်သွားပါလိမ့်မယ်เนาะအဲ့တော့ไอ้မှာကြီးတို့อ่ะထပ်ပြီးတော့သူ့ရဲ့ setting တွေကိုကြီးတို့ထပ်ပြီးတော့ချိန်လို့ရတယ်ပြီးတော့သူ့ရဲ့ color လေးကအနီပေါ့เนาะအနီရောင်လေးဖြစ်နေတယ်အဲ့တော့ကြီးတို့ကဒီမှာဝင်ပြီးတော့ appointment တွေစွဲတဲ့အခါမျိုးဒီ business calendar ကအနီလေးပေါ့ဒီအတွေ့ကိုကြီးတို့ appointment ဒါလေးကို on ထားပြီးတော့ဒီ my calendar အပြာလေးကိုဖြုတ်ထားမယ်ပြီးတော့ calendar အနေတစ်ခုဆွဲလိုက်မယ် business meeting ပေါ့ business meeting i meeting i ရဲစပြเนาะအဲ့လိုမျိုး keyboard ဆွဲလိုက်မယ်ပေါ့ sales လို့ရေးမယ်အဲ့တော့ keyboard ကဒီ calendar ကိုပြန်ကြည့်ရဲ့ခါမျိုးမှာ business calendar ကိုဝဲကြည့်နေတယ် business နဲ့ sign နဲ့ဟာကိုဝဲကြည့်နေတယ်ဆိုရင် business ဟာလေးကို on ထားလိုက်သူက ဒီကလန်နာမှာဒီနေ့ပေါ့ဒါမို့ဘူးချိသမျှဟာအကုန်ကြည့်နေတယ်ဆိုရင်គេတော့ဒီမှာ online class ရှိရယ် business ကတော့ပါပေါ့အយ៉ាងအတခါတွေခွဲထားပြီးသားဖြစ်နေမှာပေါ့နော် video ပုံစံမျိုးနေគេတော့ကလန်နာတွေအများကြီးဖန်တီးလို့ရတယ်ပြီးတော့အဲ့လိုကာလာတွေကိုလည်းခွဲထားလို့ရတယ်ပေါ့နော်အဲ့တော့គេတော့ business ကိုပဲကြည့်နေတယ်ဆိုရင် business ကြီးပဲပေါ်တော့မှာပေါ့အဲ့လိုမျိုးအမျိုးအစားအများကြီးကလန်နာမှာခွဲပြီးလို့ကြည့်လို့ရအောင်လဲအခုគេပြောပြသားသလိုစီစဉ်နေကြရ โอเคเดี๋ยวรอบทุกคนเนี่ยกิบโยบๆเบยจินนาก็รอเกรอะกูเห็นกัลนาไม่ဟုတ်เป็นเนี่ยตุ๊ม้ายกัลนากูว่าเกรอะกัลนาเเละมาวิ่งพี่ร้อจี้ร้อหยอมรุรุหย่ะไปสรุปว่าเกรอะมากาติงตคูเนอะလုံးๆเนี่ยเอ่อเกรอะติงมาလုံးๆเนี่ยดูดิเยตรือกัลนารีสเกดจูรีฉี่เหบาะเอ่อกูหากกติงหรุรีเบยฉิงอ่าเลยไอ้อ่าไอ้ไอฉิงกูกามีตติงไผ่ไล่ฉิงเนี่ยคุณละหลูမျိုးกูไผ่ไปมาตรือว่ามาอ่าบาวร่อไอหลูမျိုးไอฉิงนี่ละวิสมาผิดสีจิมูสูเยกูว่าตรือเย calendar ကိုကြည့်ဖို့အတွက်ကိုယ် request လုပ်လို့ရတယ်ငါ့အမေရဲ့ calendar ကိုကြည့်ဖို့အတွက်အာငါ့ကို permit ပေးပါဗောအဲ့လိုမျိုးကိုယ်ကလုတ်ထားလိုက်ပြီးွားရင်တို့တော့ပါမေးပေးထားရခါကြရေးသူရဲ့ calendar ကဒီထဲမှာပေါ်နေရဗောဒါမှမဟုတ်ခုနကပြောသလိုပဲကိုရုံးမှာ calendar တိက္ခု tab บังกาปูပြီးရရှိနေတဲ့ခါမျိုးဆိုရင်けどကလန်နာကိုခုနလိုပေါင်းမသုံးကြည့်အောင်ဆိုလဲအဲအဲ့လိုမျိုးကလန်နာတွေကိုအက်ဒပ်လုပ်ပြီးတော့ခွဲသုံးလို့ရအောင်အားကလန်နာကိုအင်ဗိုက်လုပ်ခြင်းလေဆိုရင်けどဒီ plus button လေးကိုနှိပ်ပါပြီးရင်けど subscribe to calendar ကိုနှိပ်ပါပြီးွားရင်けどနောက်ထပ်ကလန်နာတခုကိုけど invite လုပ်လိုက်မယ်ပေါ့เนาะ invite လုပ်လိုက်မယ်အဲ့တော့ invite လုပ်လိုက်ခါကျသူဘက်ကနေကြရောလက်ခံပေးရမယ်အဲ့လိုသူ request ပေါ့နော်အဲ့လိုလုပ်လိုက်မယ်ငါတို့ဒီ calendar ၃ခုပြူပါဆိုတော့ကိုယ်က invite လုပ်ရတဲ့အကြောင်းရာကိုဒီထဲမှာရေးပါမယ်ပြီး request လုပ်လိုက်ပါအဲ့ခါကျဟိုဘက်ကနေပြီး access လုပ်ပေးလိုက်တာနဲ့ကိုရိုအိုက် calendar ကိုကိုရိုရှီမှာထည့်ပြီးတော့သုံးလို့ရပါမယ်အဲ့တော့ access လုပ်ပြီးသား calendar တစ်ခုကိုကိုယူသုံးလိုက်ပါမယ်ဘာလို့လဲဆို invite မလုပ်တော့ဘယ်နဲ့ပေါ့နော်ဒီ calendar ပေါ့အဲ့တော့ကိုရိုထည့်လိုက်ပြီပေါ့ဒါကထည့်ပြီးသား calendar ဆိုရဲအတွက်ကို access မလိုတော့ဘူးအဲ့တော့သူကဒီမှာဝင်သွားပြီပေါ့ အားကလင်နာနေရာမှာသူ့ရဲ့ Gmail နာမည်နဲ့ကလင်နာတစ်ခုဟာဝင်နေပါပြီဗောနော်အဲ့တော့သူ့ရဲ့အကြောင်းကလိမ့်မောရောင်လေးဗောနော်ဒီမှာသူ့ရဲ့လိမ့်မောရောင်လေးပေါ်နေတယ် ခုဆိုရင်တော့ Google Calendar ကိုအသုံးပြုပြီးတော့គេတော့ Calendar တွေတစ်ခုတည်းပိုနေရဆိုရင်ဘယ်လိုမျိုးပေါင်းပြီးတော့အသုံးပြုမလဲ Calendar အစ်စ်တွေကိုမူရင်း Calendar ထဲမှာဘယ်လိုမျိုးထပ်ပြီးတော့ create လုပ်မလဲဒါပြည့်တခြားကိုယ့်ရဲ့လုံဖို့ guy bag Calendar တွေအပြည့်ကိုမတခြားရှိရ Calendar တွေရှိရဆိုရင်အဲ့ Calendar တွေကို duplicate နဲ့ဘယ်လိုမျိုးကြည့်ပြီးတော့သုံးမှုလို့ရမလဲဆိုရင်နည်းစနစ်ကလေးတွေကိုသိသွားလိုက်မယ်လို့ညွှန်လျင်ပါရစေ။ဒီ video လေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဒီ channel လေးကို like and subscribe လုပ်ထားပေးကြပါအောင်နော်ကြည့်ရှုပေးတဲ့သူအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်